ကျမ်းမာချမ်းသာကြရွေးဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့မမြင်သေးသေးရွေးဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်မမြင်ဘူးဆိုတာကအေးချမ်းမှုကိုမမြင်ဘူးသေးတာလောကဆိုတာကတော့သူကလည်းလောကီလူသားကိုယ်ကလည်းလောကီလူသား သာမန်ပုရုဇဉ်လူသားများတရားသိမ့်မကတ်နိုင်သောလူသားများဆိုလို့ရှိရင်တော့မနမိုးလင်းလာတာနဲ့လောဘစိတ်နဲ့နှိုးထလာတာပဲအဲ့ဒီမှာမှအမြင်မတော်တာတွင်ဒေါသထတာဒေါသထွက်လာတာပဲပြီးတော့ဒေါသထွက်လာတဲ့အတွက်ကြောင့်ကောင်းကြီးဆိုးကြီးမသိပဲနဲ့မောဟဖုံးလွှမ်းပြီးနောက်ထပ်နောက်ထပ်အမှားတွေလုပ်တာပဲပြောတာပဲ ဒီကြရမှာပါအဲ့ဒီမောဟကြီးလာတော့အတ္တကြီးလာတယ်မာနကြီးလာတယ်အမြင်အလွဲတွေဖြစ်တယ်အကြောင်းအကျိုးဖြစ်တယ်ဆိုတော့ຢာတွေကိုမယုံဘူးဒီအလုပ်လုပ်တာလို့ဒီအကျိုးထွက်လာတယ်ဆိုတော့အရာဟာဒါကံကံရဲ့အကျိုးပဲဒီလိုပြောလိုက်လို့ဒီလိုပြန်ပြီးတော့တုံ့ပြန်ခံရတယ်ဆိုတာဒါကံကံရဲ့အကျိုးပဲဒီလိုကြည့်မိလိုက်လို့ဒီလိုအထင်လွဲခံရတယ်ဆိုတာဒါကံကံရဲ့အကျိုးပဲ ကိုယ်အပြောမတက်မှုအကြည့်မတက်မှုအသွားမတက်မှုအနေမတက်မှုဆိုတာကံတွေပဲအနေမတက်လို့ပြောခံရတယ်အသွားမတက်လို့ဒုက္ခရောက်တယ်အစားမတက်လို့ဒုက္ခရောက်တယ်စသဖြင့်ဒါကံကံရဲ့အကျိုးတွေပဲအဲ့တော့ယံလေးနဲ့တည်းဒီတော့ကိလေသာတွေ သူပြောနေကြတဲ့လူအချင်းချင်းကြားမှာတော့အေးချမ်းစရာမရှိဘူးသူကလည်း Tu atasuan itu sekarang biar deh, kau kalle, kau atasuan itu sekarang biar deh. Ada nalom tu atai deh kak, belum lu tahu zatam yang naik bama le, macam itu. Tuh, tu kalle be loka ku naale deh, mamiara ku tu bawa bau deh, mamiara cangku mien deh, sumiara ku mien do, nunya deh, timui deh, naale mu abis deh, nyata biar deh sekarang biar deh. Hutupah kak tu kalle dia time be. မမြဲခြင်းကိုသိတယ်အစိုးမရတာကိုသိတယ်အဲ့တော့မေတ္တာလည်းရှိတယ်မေတ္တာကိန်းနဲ့စိတ်နဲ့ဒီဘက်ကလူကိုစကားပြောတယ်သူတို့နှစ်ဦးစကားပြောတော့မာနတွေမရှိကြဘူးအတ္တတွေမရှိကြဘူးဟန်ဆောင်ထားတာလည်းမရှိဘူးပဂတိအယိုးရှင်းဆုံးတဘာဝအတိုင်းဆက်ဆံကြတယ်မေတ္တာကိုထုတ်ပြစရာမလိုပဲအတိုင်းသားမျက်နာကနေသိရတယ်လေးသံကနေသိရတယ် ရတဲ့လူနဲ့ယောက်ျားမှာဘာမှအထူးတလည်းပြောစရာမလိုဘဲနဲ့အစဉ်ပြေကြတယ်အေးချမ်းကြတယ်အဲ့တော့မြင်ရမယ်ဘာကိုမြင်ပါလဲဆိုတော့မမြဲခြင်းကိုမြင်ရမယ်တရားမြင်တယ်ဆိုတာအဲ့ဒီမမြဲခြင်းကိုမြင်တာပဲသွားနေရင်ခြေလမ်းတွေမမြဲတာပြောနေရင်စကလုံးတွေမမြဲတာအလုံးလုံးနေရင်အမူအရာတွေမမြဲတာဒါတွေကိုမြင်ရမှာနောက်တမာရိယာဘုရားမယ် သမာရိယာရဲဆိုတာတရားအလုပ်ကိုလုပ်ကြည့်တယ်နိုင်ဝက်ကလေးပဲဖြစ်ဖြစ်စံကားမင်းကလေးပဲဖြစ်ဖြစ်သူဒီဘယ်အာယုံမှနှောက်ယှက်ခြင်းမခံရတော့ဘဲနဲ့သူယူထားသောဂုဏ်တော်စုဂုဏ်တော်လေးမှငြိမ်းနေတာတရားဆင်ခြင်းတဲ့ဝင်လေထွက်လေမှတ်တဲ့ပုဂ္ဂိုလ်ကလည်းနာသီးပြားလေးမှဒေလေးထိတာလေးကိုသိပေပြီးတော့ငြိမ်းနေတာ ไอ้ญิงดาวกูอย่าพูดได้ตัวอะตมารีโดขอเลยเบโกมาไม่เปลี่ยนเบเนี่ยตะเนี่ยเดิมมาญิงนี่แหละตมารียาพูดได้ตัวก็เตียโกโปพี่รอยုံเลยโปพี่รอยုံจีซัวอลุลุเตปูลองลาไดไอ้ตมารีกูอย่าเอามาอยู่เลยบะลองปูลองปูลองสงามะเนลาวเฉยยายสงามะเนลาวที่ตมารีกูอย่าเอาอยู่เลยบ่จ่องเลยซอรอไอ้ญิงตั้วได้ตมารีเลิก သူကိုအရိအခိုက်အတန့်မှာဘာမှမလောင်ကျွမ်းပဲနဲ့အေးသွားစေတယ်ဆိုတာကိုမြင်ဘူးထားတယ်။ရဘူးထားတယ်။တမာတိကိုရဘူးထားတဲ့သူအဲ့လူတွေကယုံကြည်ချက်တွေခိုင်မာလာပြီ။သူဒီဘသူကပဲမလုံတော့နဲ့တရားမထိုင်တော့နဲ့ပြောလည်းမရဘူး။သူကမြင်ဘူးပြီးသွားပြီ။တမာတိရဘူးပြီးသွားပြီ။ဘသူကပဲမေတ္တာမပွားနဲ့ဂုဏ်တော်မပွားနဲ့ဘယ်လိုပြောပြော သူကရထားတဲ့သူဖြစ်တဲ့အတွက်ကြောင့်သူ့ကိုဖြတ်လို့မရတော့ဘူး။ယုံကြည်မှုခိုင်မာသွားပြီ။
Hari lo lu nyuri mama. Nunya muri pilame, taimui muri pilame, yongji muri pilame. Aidi hari di Roma kena, aidi hari kena turuga. Aku gogo aku yamabe, aku atoye, aku irabe lu tijara, mienjara. Terus yongji muga kaimnya itu abi. Jangan tu dia kalau di temari gua mayabu, irabu, takhama makan sabu. Baca oleh solo, temari yamai lu boleh, lu lemah lu cembu. Baca kah biawa le lu deh, dah biawa le. Jom isi dia sekali biawa aku, dah biawa mui. Ada biawa mesa, aku jalan ni mai biro, kau noli buat lagi balasu, apa aje. Di lo tu temari takhama mayabu. Mayabu deh tu aja mulu, temari ye. Kong ye tu gule nama le, utam bo gule mati. Mati ro, tu kapi ye rong biu me. Tiba kah yar hari tu reka, yar hari ada, sabi ro cuaca ni rab. Padu babio bio, tu di tau cah tinjau zaman ni ni naik de. Palau kaya kiri, pelap pelap, palau pe cattela cattela. Tu di naku bongsan time be sola. Tu di aku tu aku thara, cianari amku. Tega mana deh doa itu kat tu dia tu aku bini mak, lusu dagaro, kampalan, tesi asih tema be, senye asih senye mabe, cawung deh cawung, curi senye cara, kupan dilu meja, utas dilu meja be, nape cetua me iya le si de, kalau tuil le mabu, cunga mana cunga lo be, lolo se, temari ne e bolu le, mat tega, tu mahu, aku ye ya terong, e naik deh e ang ne doa me, ne cete kacaro. Mee dwen de, tee dwen de, yao ne ye nao. Eong ne dwa nae ne. Ayong yu dat de. Paama anne mishi buzo rao na le de. Da chao. Mien dwa re ne cha lo ishen. E jen de chen daing. E ba le me. Lo yu jen sik le, shi ba le me. Ma mien te te vye ka la palong. Yong le, ma yong ba bu. Cho za le ma chi chen bu. Ma cho za chi de dwa chao. Ya le ma ya bu. Di lo ne be, pu laong lai. Ngocue lai, ulang lai, ngocue lai, ohe lai, tangjian lai nebe. Tantara lai biro, tesong ya mabe. Tangwe ga ya wue. Kongde, nyaswa piyaya teyare so la. Apiori maho, lo, teke lo wa. Teke lo tu, teke ire. Akali ga kong shi re. Aku ato ye, aku ire. Aro aku ato lai ba. Teyana tu apang, turo gaunan ye dupa. Kabadu kabada apang. Pulamu apang gane, kenwe biro. Ye jangan biasa, awak menjadi apa sih?